တွင်ကောင်းဆုံးဖိတ်ပလဲနဲ့69ရာခိုင်နှုန်းဆင်းရဲတန်ကိုလက်ရမြောက်စွာခတ်လုပ်ထားပြီးဘန်ကနုတ်ပေါ်အခြေခံလိုချော့ကာဒီဇိုင်းလေးကိုဖန်တီးပေးထားတာပါ2018ခုနှစ်ရဲ့အထူးထုတ်ဝင်ဆက်လေးဖြစ်ပြီးတော့ Forever Gems by ရွှေနန်းတော်ကဒီဇိုင်းမှစပြီးအချောတွေထွက်တဲ့အထိအစအလဲအစုံကိုထုတ်လုပ်ပေးထားတာဖြစ်ပါတယ်Forever Gems by ရွှေနန်းတော်မှာမူဝိုင်းဒီဇိုင်းနဲ့နိုင်ငံတကာအစစ်အမှန်စမ်းသစ်စွာထုတ်လုပ်ထားတဲ့ကိနေယာစိန်ကြိုးလေးဖြစ်ပါတယ်ကိနေယာတောင်ပေါ်မှာအကော့အညွန့်အလိတ်လေးများနဲ့2018ရဲ့ထူးထူးခြားခြားလှနေတဲ့ဒီဇိုင်းလေးဖြစ်ပါတယ်ရင်ယုံနေတဲ့အိမ်မက်အလားထင်မက်မာလာ Forever Gems by ရွှေနန်းတော်ရဲ့စိတ်ကူးအမြင်တင့်တဲ့2018နောက်ဆုံးထုတ်စိန်ချုပ်ကဝန်းဆက်လေးဖြစ်ပါတယ်ချုပ်ကနေတွဲလောင်းကြနေတဲ့စိန်ပွင့်လေးတွေကရင်ဖူစရာကောင်းလာအောင်လှပနေပါတယ်